มิงลาญาจามาเช่นเดบิโรมุลิวตานะซาลาเบดาญ่วนจามูสีธานามา2022ขุนเนซวนลา29ยันนี่ญา9นายเฉิงทุบเปลี่ยนเนมุลิวตาตะเถเมียโกตินปะบะเมเช่นดิกะนี้ญะนี่6นายกวยเฉิงไดทายาชิเกเดอะเมนซงมูเจเมียกะรอเดบิโรมา30ดีกรีเซนติเกรด86ดีกรีฟาเรนไฮต์ยางกงมิ่วมา33ดีกรีเซนติเกรด97ดีกรีฟาเรนไฮต์เนနန္ဒလေးမြို့မှာ38ဒီဂရီစင်တီဂရိတ်100ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးလိုမှာဖန်ရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတည့်ရနေငယ်မှာတည့်ရတင်တင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပိလုံးလုံးလုံးမှာတည့်ရတင်တင်မှာတိတ်ထွက်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အချိန်ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေးအားနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနေငယ်မှာအတင်းတယ်ရှိပါမယ်။လိုင်းမြန်မာမြန်မာကင်ရွန်းတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘေမှာ9ဘေကန်ရှိနိုင်ပါတယ်။မနက်ပြန်မိုးတဲ့ချိန်အထိခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့နန္ဒလေးတိုင်းဒေသကြီးတို့မှာနေရာကွာကြားစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျချင်းပြည်နယ်ပဲခူးတိုင်းဒေသကြီးအေရော်ဒီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရခိုင်ပြည်နယ်ကချင်ပြည်နယ်ရှမ်းပြည်နယ်နေပြည်တော်ရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနဲ့ပြမိုးထစ်ချုံရွာပြီးနေပြည်တော်စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့နေတို့အိုက်တွဲမနေ့ပြန်မိုးတဲ့ချိန်အထိမိုးလေဝသအခြေအနေခံမဲ့ချက်မှာမိုးထစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်အနည်းဆုံးမူချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေတော်အိုက်တွင်မနက်ပြန်မိုးတဲ့ချိန်အထိမိုးလေဝသအခြေအနေခံမှန်းချက်မှာလဲမိုးရင်းချိန်နှစ်ချိန်ထစ်ချုံရပါမယ်။အနည်းဆုံးမူချိန်မှာ27ဒီဂရီစင်တီဂရိတ်80ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နန္ဒလေးမြို့နယ်နေတော်အိုက်တွင်မနက်ပြန်မိုးတဲ့ချိန်အထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အနည်းဆုံးမူချိန်မှာ28ဒီဂရီစင်တီဂရိတ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်များအနည်းငယ်ကတော့ဟုတ်တယ်လေအားနေငယ်မှာအာတင်တင်ရှိပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရေများပဲဖြစ်ပါတယ်ကိုစိတ်နှပြကျဲမှာချမ်းသာကြပါစေရှင်